မတော်ဘိတ္တနုဧကရီပန်ထွာဒေဝီအားတရေခေတ္တရာနိုင်ငံဤအလယ်နန်းတော်မိဖုရားကြီးဖြင့်ရောက်စားလိုက်သည်ဘိတ္တနုမှဆောင်းယူလာတော့ဘူမယံရွေတော်ဘူပါစင်မြင့်အလုံးကိုပန်ထွာပြင်မာဤအပါတွင် ခါးစားမြေတိုင်းခါးစားစီပန်ထရာဘုရင်မာကြီးသည်ချွေရံများများပြားသဖြင့်တရေခေတ္တရာနန်းတွင်ဆံမြန်းရပါကအနေကျတဲ့၌သို့ဖြစ်၍တရေခေတ္တရာနိုင်ငံဤတောင်ရိုးရိုးအရက်စီကမြေတန့်ရာအရက်တွင် ဝေပုံသာဟုမိနာမတက်စေကယုတ်တိတိစံမြန်းစေဟုတ်ပြေအမတော်အတွက်ຫນွေဥရုတွင်စံမြန်းရန်ဝေနန်းဆောင်မိုးဥရုတွင်စံမြန်းရန်ရွှေနန်းဆောင်နှင့်စောင်းဥရုတွင်စံမြန်းရန် ဟန်နန်းတော်များအမြန်ဆုံးဆောက်လုပ်ကြစေဗျာတယခိတရာမှာကျိုးစိုးပါတယ်ဗျာသမီးတော်ဤဘတ်ထွားဒီလက်စုကသမီးတော်ရဲ့ဖာကမဲတော်ပေးခဲ့ နတ်ဆန်လက်စုတ်ခွန်ချီတို့ဒီလက်စုတ်ဟာမမေဖျားနဲ့သမီးတော်ရဲ့မဲတော်စံနှံ့မှုဖြစ်နှစ်ဦးရင်းမှာရှိရွယ်ခွေခရီးရလက်စုတ်ခွန်ချီကိုဒေဝတာများကောင်းချီးပေးတဲ့စီစီတွေနဲ့ခတ်လို့တီရိစက်တွေနဲ့သမီးစောက်ရှောက်တဲ့ ဒီလို လက်ဆက်တတ်တော်
ဟိုယသိတူကလက်စွပ်ခုနှစ်ချီချောင်းတိနေတာဒါကြောင့်ဟမ်ငါ့ကိုအယုံသွင်းမို့ဒီနန်းစင်လက်စွပ်ခုနှစ်ချီကိုအသုံးချဘူးခုလဲကြာရောဒီနန်းစင်လက်စွပ်တွေငါ့ကိုပြန်လာပေးတဲ့နာကြည့်လိုက်ပြီThousands of people, thousands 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 of people,